Niyite tiyike suri Tamiga tiyatabu hojana jame Niyite ko pa'iga kele Oino lutiyama Yejire chimbai naku Kwesha biro chilai naisuye Attention kala galebe yeji dlo Tisong kwelome chinka kala sura lebe yeji da be Attention kala ma chanya dada ne Simbibi ni naingo yeji dlo Wani gong chou biro tisong kwelonyame chinka kala ma lebe chojo mui mui Seikong nalong ni ne Along the ground at the song quay long meter, walk home, young pools, raleigh, Yimjiula. Either Yiji, Senator Tilang solution, ni the ye. Ain't Nakuma, when the break that, Yado Archie Lola side down your side below, Ato Nijara, ni la, the ye la. Payele. Payi aside, ni aside no. Ado, Tibo at the show. Haritadan the show, my blue nijame. The sin that doesn't do that time that Tiwa on me mirror. Pari long me, pari kind me, balloon me. Tini you go away, Uza baby, since I. In other thing, Kama, Baluti me, Slavu, Sinzare to Pino Breta, Nela Miala Nere Ara Nesu Bechi Nene Bechingo, Nigo Betui Nigo Uza baby, Ti, me, Raja, Yene, Pino, the gate, Yiji, Chinkama. Like a young nanny, young Mudi, take the land. Tisong Queloya, Tuye, Laya Gadipi, Kauya, Yasia, Shibu, Aidrajamolo, Yasapiasi, Colomia Jigo. Misha Lane, Bona, Sandu Doni Sore, Inyashi, Bonaji Diaco, Yasapia, Fore, Diabo. Yashi, Yazajoji, Willow, John Knight. The don't need it, Chinkama. Izanu don't need Bonajiga, Nasapia, Shauta Labari. Yazapia di Loka Majila Nesuim Yazaji Ludo did it, they song Quelonima, Jaunanga, the Jabari, Nasapia. To Soloranga, Ludain, the Majaujare. Duran Dia may think how much Joyon Taylor Miro. Tisong Quelonia Lo Sanu Doni Bonagia, 2 you sag, Nasapia, Shautan. Adam Yasam Colonia, a you sang it, 2 you sang, the charity way. Oram Yazanga, Badia, Macy Donsula, Bonaji. Diloka Majila Mesoyene. Boye Nigong Chilchi, now so Chima. The Jojo Dudo did it, the Majap, the Chodo, the Mama Japu. Solanga Lokama, Ludan, the Majap, Yolumia Woody. The Yip Sinade do. The boat in another do the Yame Chinkama, Majam Mala, the Yada, Chide. I don't Bonaji, the Personia on the unit. The Yamago Chowde to she the low. Majaude to lay, she they look Yasapia, make Java. I never read that Mashiula. Chodu, the Mamajabu. The Yamay go to it, does singing, kissing, that do. Bechi Matimin Coco, Bechi Matimin, to Cotiane Conita de Dude, the Piena Dudi, Chow Yumukine.
အဲ့တော့လူတို့ရဲ့သေခြင်းပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်ကြောက်လန့်ပြီးတော့သေတာနဲ့မကြောက်မလန့်သေတာလို့နှစ်မျိုးဖြစ်သွားမယ်ပေါ့ဘုန်းကြီးတို့ကဘာပေါ်မှာလူပေါင်းများစွာတန်းချီပြီးတော့တန်း6000လောက်ရှိလူရည်တွေများသလိုလူမျိုးစုတွေလည်းများတယ်ဘာသာစကားတွေလည်းပဲကွဲပြားတဲ့အယူဝါဒတွေလည်းပဲခြားနာတယ်ဘလို့ပင်ကွဲပြားခြားနာမှုတွေရှိပါသေးတဲ့တူညီတဲ့အချက်ကိုကြည့်လိုက်ရင်တချို့ကဒီမှာကြောက်တဲ့သူတချို့ကဒီမှာမကြောက်တဲ့သူပေါ့ဒီမှာကြောက်တဲ့သူသည်သေဆုံးကွယ်လွန်ချိန်မှာကြောက်လန့်ငါသေရပါတယ်ဒီမှာမကြောက်သူသည်မကြောက်မရွံ့သေရဲ့တယ်ပုံနာကြီးတဲ့အဲ့ဒီလိုကြောက်သေးမကြောက်သေးနှစ်မျိုးကွဲတဲ့အတွက်ကျိုးတရားလည်းမတူတော့ဘူးကြောက်သေးတဲ့သူကအပင်ငရဲကိုသွားလိုက်မယ်မကြောက်မလန့်သေရတဲ့သူသည်နတ်ရွာနိဗ္ဗာန်ကိုရောက်မယ်လားရလမ်းကြောင်းကိုလည်းပဲမြတ်စွာဘုရားရှင်ကိုရမြတ်ခွဲခြားပြဒီလောကကနေပြီးတော့ထွက်ခွာသွားတာချင်းတူတူတလန်းစီဖြစ်သွားပြီတဲ့ကြောက်သေးသေးတဲ့သူကဘယ်သွားမယ်အပင်ငရဲသွားလိုက်လေမကြောက်မရွံ့သေးရတဲ့သူသည်ကောင်းရာသုကတိကိုလာမယ်အဲတော့ပုံနာကြီးကမြတ်စွာဘုရားဘလို့လူတွေကကြောက်သေးသေးတယ်လေဗျာဘလို့လူမျိုးတွေကတော့ပြည့်မကြောက်မလန့်သိနိုင်ပါသလေလို့မေးလာတဲ့အချက်ကိုဘုရားရှင်ပြန်ရှင်းပြတယ်ပေါ့ဘုန်းကြီးတို့ပြိဿအဲ့ဒါလေးမှတ်မိအောင်ဆိုကြည့်ကာမဂုဏ်ငါးတွေခင်များလေကြောက်သေးသေးရမည်ကာမဂုဏ်ငါးတွေခင်များလေကြောက်သေးသေးရမည်ကာမဂုဏ်ငါးတွေခင်များလေကြောက်သေးသေးရမည်သံဃုသောနိဗ္ဗုဏအာယု၅ပါးကာမဂုဏ်တရားကိုခင်မင်းမှုတွေ့တာမှုများတဲ့သူသည်ကြောက်လန့်ငါသေရမယ်ကြောက်ပြီးတော့မှလန့်ပြီးတော့မှသေရတဲ့သူတွေသည်ဘာဟုခင်လုံးဆိုတော့အာယု၅ပါးကာမဂုဏ်တရားအာယု၅ပါးကိုဘုန်းကြီးတို့ပြိဿဘာတရားခေါ်လဲကာမဂုဏ်တရားလို့ခေါ်ပါတယ်ကာမဂုဏ်ဆိုတာကဆွဲလန်းစရာနှစ်သက်စရာကောင်းတယ်လို့သိပေရကိုဘုန်းကြီးတို့ပြိဿမှာဆွဲလန်းစရာနှစ်သက်စရာတက်မဲ့စရာအာယုမျိုးစုံမရှိဘူးလားအာယုဘယ်နှပါးလဲ၅ပါးမျက်စိကမြင်ရတာတွေဆွဲလန်းနေနားကြားတာတွေဆွဲလန်းနေနှာခေါင်းနဲ့နမ်းရှူရတာတွေကိုဆွဲလန်းတက်မဲ့တဲ့ရှားနဲ့ရတာခံပြီးတော့စားတော့ရတာတွေကိုတက်မဲ့ဆွဲလန်းနေကိုယ်နဲ့ထိတွေ့နိုင်တာတွေကိုတက်မဲ့ဆွဲလန်းနေဆိုတော့တက်မဲ့စရာဆွဲလန်းစရာမျက်စိနားနှာခေါင်းတရားကိုယ်နဲ့ထိတွေ့ခံစားရတဲ့ချစ်ခင်တဲ့သက်ပွဲမှန်သမျှချစ်ခင်တဲ့သက်နေကြတာမှန်သမျှသည်ကာမဂုဏ်တရားဘာတရားခေါ်လဲအဲ့ဒီကာမဂုဏ်တရားတွေကိုတဲ့တချို့သည်အလွန်ကိုနှစ်သက်တယ်ချစ်ခင်တယ်ဘုန်းကြီးတို့အကြမ်းမြင်ပြောလိုက်လို့ရှိရင်ကာမဂုဏ်တရားဆိုတာအခုကိုပိုင်ဆိုင်တဲ့ဥစ္စာပစ္စည်းသာသမီပေါ့ယာတုအာနာစီစိန်ဒါတွေကိုလူတိုင်းခင်တာပဲချစ်တာပဲနှစ်သက်တာပဲတက်မဲ့တာပဲဒီသက်ရှိသက်မဲ့အရာဝတ္ထုအာယုံမျိုးစုံကာမဂုဏ်တို့ကိုတဲ့တွေ့တာတက်မဲ့နေတဲ့သူထိုသူသည်ဘုန်းကြီးတို့သိရမယ့်ချိန်ခါကာလမှာအဲ့ဒီတွေ့တာမှုတက်မဲ့မှုတွေကိုမစွန့်နိုင်ဘူးစွန့်လဲပဲမစွန့်ညင်ဘူးပေါ့အမတန်ချစ်ခင်တဲ့သားသမီးတွေနဲ့မကွဲခြင်းဘူးပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေအထားခဲ့ခြင်းဘူး။ကိုရရှိနေတဲ့ယာတုအာနာစည်းစိမ်ချမ်းသာဒါတွေကိုလည်းပဲဘုန်းကြီးတို့ပြိဿတိတ်ကိုတက်မဲ့ဆွဲလန်းနေတော့
ကိုတည်သွားတဲ့အချိန်ကမှဒါတွေအလုံးထားခဲ့ရမယ်ဘာတခုမှပါမသွားဘူးလက်ပလာပဲဒီလောကကထွက်ရမယ်ဆိုတဲ့အချိန်ခါမှာသူ့မှာကြောက်လန့်တဲ့စိတ်ဘာစိတ်လဲကြောက်လန့်တဲ့စိတ်ဖြစ်တယ်သူအားကိုးနေတာသူဆွဲလန့်နေတာဒီယူသွားလို့မရတဲ့ကာမဂုဏ်တွေယူသွားမရတဲ့သာသမီပစ္စည်းဥစ္စာစည်းစိမ်ချမ်းသာယာတုအာနဆိုတဲ့ဒီကာမဂုဏ်တရားတွေကိုသူသည်အလွန်အလွန်ဆွဲလန်းနေတတ်နေတဲ့အကိုတကြီးဖက်တွယ်တဲ့ဆုပ်ကိုင်းနေကဲသူအကိုရတာသာသမီအကိုတဲ့ပစ္စည်းအကိုတွေယာတုအာနအကိုတွေဒါမှမဟုတ်တကယ်ကြီးတကယ်ပေးနဲ့သေပြီးကြုံတဲ့အချိန်ခါသေရမယ့်အချိန်ခါမှာသူအားကိုးထားတာတွေဒီတဲ့သူ့ကိုဘလို့အကူညီမှမပေးနိုင်ဘူးပေးလို့ရလားကူညီလည်းမပေးနိုင်ဘူးအားပေးမှုတောက်ပံ့မှုလည်းမပြုနိုင်ဘူးသူနေတဲ့ချစ်ခင်နေတာတွေကိုထားရခဲ့ရမယ်ချမ်းခဲ့ရမယ်ဆိုတဲ့အချိန်ကမှစိတ်ထဲမှာဘာဖြစ်မလို့ကြောက်လန့်နေဒါတွေမရှိရင်တော့ဒုက္ခပဲဒါတွေမှအကိုမရရင်တော့ဒုက္ခပဲဘလို့များလုံးမလဲဆိုပြီးတော့ကြောက်လန့်သိရတဲ့ပုဂ္ဂိုလ်ဘုန်းကြီးတို့ပြိဿကြောက်သေးသေးတယ်လို့ပြောရမှာပေါ့သူရဲ့သေဘုံသေနည်းသည်ဘလို့သိတာလဲကြောက်သေးသေးတဲ့သူတယောက်ပေါ့ကြောက်လန့်ပြီးတော့သေတတ်တဲ့သူတယောက်ဒီမှတ်ထားကာမဂုဏ်တရားတွေခင်တဲ့သူနာသကမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကသာနုသောနိပုံနာဒီလောကမှာကြည့်လိုက်မယ်ဆိုရင်လည်းအချို့သူတို့ဒီကိုယ်သိကိုခင်တွေ့တယ်မိမိကိုမိမိရဲ့ခန္ဓာကိုယ်သိကိုခင်မင်တွေ့တာတဲ့သူတမမှုဆွဲလန်းမှုတွေများတဲ့သူဒီသိရမယ့်အချိန်ကမှကြောက်ပါတယ်လန့်ပါတယ်ဆိုကြည့်ကိုယ်လေးခင်များနေကြောက်သေးသေးရမည်ကိုယ်လေးခင်များနေကြောက်သေးသေးရမည်ကိုယ်လေးခင်များနေကြောက်သေးသေးရမည်ကိုယ်ခင်မင်းတွေ့တာမှုများတဲ့သူမိမိကိုမိမိချစ်ခင်တွေ့တာမှုများတဲ့သူသည်ဘလို့သိမဲ့ကြောက်သေးသေးလိမ့်မယ်ကဲလောကမှာဘယ်သူချစ်ဆုံးလဲလို့ဘုန်းကြီးတို့ပြိဿပြန်ကြည့်ကိုချစ်ဆုံးဘယ်သူချစ်လဲကိုချစ်ဆုံးကောသလမင်းကြီးဒီမင်းကိုမေးဘူးလေမန္လိကာမိဖုရားမင်းနဲ့မိဖုရားနှစ်ဦးအေးချမ်းချမ်းအနာယူပန်းဖြစ်နေတဲ့ချိန်ခါမှာကောသလမင်းကြီးကမေးမိဖုရားကြီးတဲ့လောကအဲ့ဒီလောကထဲမှာသင်ဘသူကိုချစ်ဆုံးလေအဲ့တော့မန္လိကာမိဖုရားကစဉ်းစားဒီလောကဘသူချစ်ဆုံးလဲဆိုတော့သူစဉ်းစားပြီးတော့တရားတိုင်းပဲသူဖြေလိုက်တယ်မင်းကြီးတဲ့လောကမှာကိုချစ်ဆုံးနော်သူပြောတဲ့စကားမမှန်ဘူးလားဓမ္မဒိဋ္ဌံကြသဘာဝကြဖြေလိုက်တာကောသလမင်းကြီးဒါသဘောမကျသူပြောစီချင်တာကမင်းကြီးချစ်ဆုံးပါလို့ဒီစကားသူကြားခြင်းပြောစီချင်တယ်ပေါ့ကိုမလိကာမင်းကြီးကိုချစ်ဆုံးလို့ပြောလာတော့ဘာမှတော့ပြန်မပြောဘူးစိတ်ထဲမှာအမျက်ထွက်သွားတယ်စိတ်ဆိုးသွားတယ်မိဖုရားကြီးအကဲခတ်ကြည့်တယ်မင်းကြီးတော့စိတ်ဆိုးသွားပြီဒါသိကောသလမင်းကြီးမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးထံသွားလျှောက်တယ်မကြည်မနှက်နဲ့မြတ်စွာဘုရားမန္လိကာကဒီလိုပဲပြောပါတယ်လောကမှာကိုချစ်ဆုံးလို့ပြောပါတယ်ဆိုတော့မြတ်စွာဘုရားကလည်းဟုတ်တယ်တခါတော့မင်းကြီးဒီလောကမှာရှိနေတဲ့သူတွေဒီသူများကိုချစ်တာတဲ့ကိုချစ်တာကပူတယ်ဒီအတ္တမကင်းသေးသမျှရည်တွင်နေတဲ့တန်ရုံးစင်တွေမဖြတ်တောက်နိုင်သေးသမျှလောကတွေနေကြတဲ့သူတွေဒီကိုချစ်ခင်နေကြတာများတယ်လို့မြတ်စွာဘုရားရှင်ကဘုန်းကြီးတို့ပြိဿဖြေပေးလိုက်ဒီတော့ကိုခင်မင်းတွေ့တာမှုများတဲ့သူမိမိကိုမိမိချစ်ခင်တွေ့တာမှုများတဲ့သူသည်ကိုချစ်
ကိုခင်မင်းတွေ့တာမှုတွေမဖြတ်တောက်နိုင်တဲ့သူမပယ်စွန့်နိုင်တဲ့သူအဲ့လူလည်းပဲသေတဲ့အချိန်ခါကြလို့ရှိရင်ဘလို့သေမယ်ကြောက်သေလိမ့်မယ်နော်ကိုချစ်ရင်သေရမှာမကြောက်ဘူးလားကြောက်တယ်ပေါ့ဒီခန္ဓာကိုယ်သူသည်လွန်တရားမှတွေ့တာတဲ့ကိုသိတ်ကိုချစ်ခင်တယ်နေ့စဉ်နေ့တိုင်းပြီးကလိမ့်ကပြင်ကဆင်ကတယုတ်တရားနဲ့ဒီခန္ဓာကိုယ်ကြီးနည်းနည်းလေးမှအထိမခံနိုင်ဘူးနည်းနည်းလေးမှပြမမခံနိုင်ဘူးဒီခန္ဓာကိုယ်ကိုလွန်တရားယူရစွာချစ်ခင်စားနဲ့စောက်ရှောက်တယ်အဲ့လိုလူတွေကဒီခန္ဓာကိုယ်ကြီးဘုန်းကြီးတို့ပြိဿပြမမှဆိုလို့ခန္ဓာကိုယ်ကြီးကိုငဲလုံးလို့ညာလုံးလို့ဆိုပြီးတော့ကောင်းတဲ့ကုသိုလ်ကိစ္စတွေလေသူမလုပ်ဖြစ်တော့ဒါနကောင်းမှုပြုမယ်ဆိုရင်လည်းပဲကိုမစားမှဆိုလို့မပြုနိုင်ဘူးပေါ့သီလစောင့်တည်မယ်ဆိုရင်လည်းပဲကိုပင်မမှဆိုလို့မစောင့်နိုင်ဘူးတရားလို့အားထုတ်မယ်ဆိုရင်လေဒီခန္ဓာကိုယ်ကြီးငဲကွက်နေလို့ဒီခန္ဓာကိုယ်ကြီးညာနေတာနဲ့တရားမလုပ်ဖြစ်ဘူးနော်ဘုန်းကြီးတို့ပြိဿအခုတရားလုံးအားထုတ်တယ်ဆိုတာဒီခန္ဓာကိုယ်ကြီးမငဲ့မညာရဲဆက်ကျင့်ကြံအားထုတ်နိုင်တော့မှထိုက်တလောက်သိလာကြမြင်လာကြတချို့များညောင်းလို့ကိုင်းလို့ထုံလို့ကျင်လို့ပင်မမှဆိုလို့ဆင်းရဲမှဆိုလို့ရာသီဥတုကပြင်းလို့အစားတောက်နေထိုင်ကျဉ်းကြလို့ကြက်တဲလို့ပေါ့ဒီအကြောင်းမျိုးမျိုးကြောင့်ခန္ဓာကိုယ်ကိုငဲ့ကွက်နေတဲ့သူတွေ့တာနေတဲ့သူတွေတဲ့ကုသိုလ်ကောင်းမှုတွေလုပ်ဖြစ်သေးလားမဖြစ်တော့ဘူးဒုပုဂ္ဂိုလ်သည်တကယ်ရည်တကယ်ပြီးနဲ့ကြုံတဲ့ချိန်ကဒီခြင်းတရားနဲ့ရင်ဆိုင်တွေ့ရတဲ့ချိန်ကမှပုဂ္ဂိုလ်ကိုငဲ့ကွယ်မှုတွေများတော့ဒီခန္ဓာကိုယ်စွန့်ငါဘဝတစ်ပါးကိုပြောင်းရမယ်သွားရမယ်သူအမတန်တွေ့တာတဲ့အသက်နဲ့ခန္ဓာဒီအသက်နဲ့ဒီခန္ဓာကိုသူတိတ်ကိုချစ်ခင်တဲ့တွေ့တာတဲ့နှစ်သက်တဲ့ဒါကြီးပြိုကွဲသွားတော့မယ်ပျက်စီးသွားတော့မယ်ကိုယ်နဲ့အသက်ပြိုကွဲပျက်စီးကတမလွန်ဘဝကိုသွားရမယ်နောက်ဘဝနောက်တရားခရီးကိုရှောင်လန်းရမယ်ဆိုတဲ့အချိန်ခါမှာထိုသူသည်ကြောင်လန်းမှုတွေဖြစ်လာတယ်ကဲအဲ့လိုဘုန်းကြီးတို့ပြိဿကြောင်လန်းပြီးတော့သိကြတာလည်းပဲကိုယ်ပတ်ဝန်းကျင်မှာမရှိဘူးလားရှိတယ်ဒါတွေလည်းပဲတွေ့ရတာပဲကြုံရတာပဲဘုံနာကြီးတဲ့ဒါကြောင့်လောကရဲ့ကြည့်လိုက်အာယုံ၅ပါးကာမဂုဏ်တရားကိုခင်တွယ်တဲ့သူခင်လွန်းတဲ့သူဒီသေမာကြောက်တယ်ကိုယ်ခန္ဓာနဲ့အသက်ကိုယ်ချစ်ခင်တွေ့တာမှုများသူသည်သေမာကိုကြောက်တယ်နောက်တစ်ချက်ဆိုကြည့်အကုသိုလ်တွေပြုများလေကြောက်သေးသေးရမည်အကုသိုလ်တွေပြုများလေကြောက်သေးသေးရမည်အကုသိုလ်တွေပြုများလေကြောက်သေးသေးရမည်ဘာတွေအပြုများအကုသိုလ်တွေပြုများတယ်ကုသိုလ်နဲ့အကုသိုလ်နှစ်ခုဘုန်းကြီးတို့ကုသိုလ်ကောင်းမှုသည်ကောင်းကျိုးဖြစ်စေတယ်ပေါ့အကုသိုလ်သည်မကောင်းကျိုးကိုဖြစ်စေတယ်ခွဲခြားပြီးတော့သိပင်သိတော်လည်းပဲဒီအကုသိုလ်ကိုမရှောင်နိုင်ဘူးမစွန့်နိုင်ဘူးမကောင်းမှန်သိသိကြီးနဲ့ဆွတ်တိုးပြီးတော့လှုပ်သူလေးရှိမကောင်းပါဘူးလို့နားလည်ရတာနဲ့မပယ်စွန့်နိုင်သူတွေမသိနားမလည်လို့အကုသိုလ်တွေကိုအပန္တယကျူလွန်ခဲ့သူပြုလုပ်ခဲ့သူဘယ်ချိန်ဘယ်ကာလမှာနောင်တတရားတွေဝင်လာတယ်လဲဆိုရင်ဘဝရဲ့နောက်ဆုံးအချိန်တည်ရမယ့်ချိန်ခါကာလကြရင်ဘုန်းကြီးတို့ပြိဿကိုယ်စိတ်ကိုလိမ်လို့မရတော့ဘူးရသေးလားကဲသက်ရှင်နေစဉ်ကာလကျမ်းမာနေစဉ်ကာလလုံးကတော့ပြည့်မကောင်းမှုကိုလည်းပဲကောင်းလေလို့နော်နှလုံးသွင်းပြီးတော့လိမ်ညာပြီးတော့ပြုနေကြခါလေကြလို့ရှိရင်ဒါမကောင်းမှုဆိုတာတိတိကြီးနဲ့တမင်တကာကောင်းတယ်လို့သွမိတ်မျက်စိမိတ်ပြီးတော့လှုပ်တာလည်းရှိတမင်တကာကိုလှုပ်ချင်လို့ကိုလှုပ်နေတာမျိုးလေရှိတယ်ပေါ့စိတ်ပါလက်ပါနဲ့
ဘာဖြစ်လဲမကောင်းတာပြုမကောင်းတာဖြစ်အခါမှာပေါ့ဆိုပြီးတော့ရဲရဲဝုန်းဝုန်းနဲ့အဲ့လိုမကောင်းမှုတွေပြုကြသေဆုံးကွယ်လွန်ရမယ့်အချိန်ကမှသူ့မှာသီနာလေလာပြီဘဝရဲ့နောက်ဆုံးအချိန်ကကြလို့ရှိရင်ဘုန်းကြီးတို့ပြိဿကိုရှိဘယ်ဘဝရောက်မယ်ဆိုတာကိုတော်တော်များများကလှမ်းမြင်ကြလှမ်းသိကြဒါဝဗိဓမ္မာတရားဗိဓမ္မာဒေသနာတော်များမြတ်စွာဘုရားဟောတော့ကံကမ္မနမိတ်ဂရိဏမိတ်လို့ဒီလိုသုံးကံဆိုတာကကိုလုပ်ခဲ့တဲ့အလုပ်တွေပေါ့ပြန်ပေါ်လာတယ်တစ်သက်လုံးမကောင်းမှုတွေလုပ်ထားတဲ့သူစိတ်အာရုံထဲမှာသူပြုထားတဲ့မကောင်းမှုတွေပြန်မြင်အောင်လာကမ္မနမိတ်တဲ့အဲ့ဒီမကောင်းမှုကိုပြုစဉ်လုပ်စဉ်တုန်းကခြေနေပေါ့ဒါကြီးလည်းပဲပြန်ပြီးတော့မြင်လာတွေ့လာမကောင်းမှုကိုပြုတဲ့အတွက်လာရောက်ရမယ့်နေရာဌာနသွားရမယ့်နေရာဂတိနမိတ်ဒီဘဝကသိပြီးရင်သူရောက်မယ့်နေရာပေါ့ငရဲတိရစ္ဆာန်ပိဋ္ဌာအဲ့ဒါမျိုးတွေကိုလည်းပဲလှမ်းမြင်နေရပြီဆိုတဲ့အချိန်ခါမှာဘာဖြစ်တော့ကြောက်လန့်ပြီးတော့သိရတယ်ကြောက်သေးလားမကြောက်သေးလားကြောက်သေးအကုသိုလ်ကြောင့်ဘာကြောင့်လဲအကုသိုလ်မကောင်းမှုကိုပြုများတဲ့သူအမြဲမပြတ်အကုသိုလ်တွေကိုပြုနေတဲ့သူသည်နောက်ဆုံးချိန်မှာပြန်ပြင်လို့လည်းမရတော့ပြုခဲ့ပြီးလုပ်ခဲ့ပြီးတဲ့အမှားကြီးအမှန်ပြင်းခြင်းနဲ့ဆိုလို့လည်းပဲဘုန်းကြီးတို့ပြိဿအချိန်မပြီးနိုင်တော့ဘူးအချိန်မရှိတော့တရားကုသိုလ်တွေထင်မိအောင်လို့ကုသိုလ်ကောင်းမှုတွေပြုမယ်ဆိုတော့လည်းပဲလုပ်ခွင့်ရှိသေးလားလုပ်လည်းမလုပ်နိုင်တော့ဘူးအကုန်လုံးအားနည်းကိုရုပ်ပိုင်းဆိုင်ရာလည်းပဲအားနေပြီစိတ်ပိုင်းဆိုင်ရာလည်းအားနေပြီအဲ့ဒီချိန်ကကြမှာကုသိုလ်ကောင်းမှုတွေနှလုံးသွင်းပါတရားလေးရှုမှတ်ပါဘုရားကုံတရားကုံအာယုံပြုပါဘေးကနေပြီးတော့ဘလောက်ပြောသူအာယုံမပြုနိုင်တော့ဘူးဒီမှာဖြစ်ပေါ်နေတဲ့ဝေဒနာခံစားမှုဒါတွေနဲ့သူစိတ်ထဲမှာဖြစ်ပေါ်နေတဲ့စိတ်မကောင်းမှုတွေနဲ့တရားကြုံနေရတဲ့သူဒီနဲ့သွားရောက်ရမယ့်နေရာကိုလည်းသိနေပြီမကောင်းရာကိုသွားမယ်ပေဒုက္ခကြီးသေသေးချာချာကြီးမြင်နေတွေ့နေပြီရောက်မယ်ဆိုတာလေးပဲကျင်းနေဧကံဖြစ်နေပြီဆိုတော့ထိုသူသည်ကြောင်းလန့်ငါသေတတ်ပါလေဇာနုသောနိပုံနာတိလောကမှာအကုသိုလ်များသူသည်သေမှာကြောက်တယ်ကြောင်းလန့်ငါသေရတယ်၃ယောက်ပေါ့နောက်ဆုံးတရားဘုန်းကြီးတို့ပြိဿဆိုကြည့်သူတော်တရားတွေမယုံလေကြောက်သေးသေးရမည်သူတော်တရားတွေမယုံလေကြောက်သေးသေးရမည်သူတော်တရားတွေမယုံလေကြောက်သေးသေးရမည်သူတော်ကောင်းတရားတွေကိုမယုံကြည်တဲ့သူသူတော်ကောင်းတွေကျင့်ကြံပွားများအားထုတ်နေတဲ့တရားသူတော်ကောင်းတွေပြုလုပ်နေတဲ့ဒါနသီလဘာဝနာဒီကုသိုလ်တရားတွေကိုမယုံကြည်တဲ့သူသည်သေတဲ့ချိန်ကမှာကြောင်းလန့်ငါသေရတယ်အားကိုးစရာကဘုန်းကြီးတို့ပြိဿကုသိုလ်နဲ့အကုသိုလ်နှမျိုးမှာအားကိုးထိုက်တာသည်ကုသိုလ်လားအကုသိုလ်လားကုသိုလ်ကတကယ်အားကိုးစရာကောင်းတယ်ပင်လေကင်းခီးပင်လေထဲမှာလေတွေသင်္ဘောတွေပြက်ပြီးတော့ကူးခတ်နေတဲ့သူအတွက်တော့ကျွန်းလေးတစ်ကျွန်းဒီကျွန်းပေါ်ရောက်သွားလို့ရှိရင်အသက်ရှင်ပြီးအားကိုးရပဲထောက်တည်ရပဲမိကိုရပဲတန်တရားပင်လေချင်းကူးနေတဲ့သူတွေအတွက်ကုသိုလ်ဆိုတာကိုင်းကျွန်းပတ်မှာအားကိုးအားထားပြုစရာမိခိုစရာဘုန်းကြီးတို့အခုဒီတန်တရားမှာဘာနဲ့ယက်တည်နေကြလဲဆိုလို့ရှိရင်ကုသိုလ်နဲ့ယက်တည်နေကြဘာမိခိုပြီးတော့နေကြရတာလို့ဆိုလို့ရှိရင်ကုသိုလ်ကိုမိခိုနေရတယ်ဒီကုသိုလ်လေးကောင်းတဲ့အချိန်ကမှကောင်းကောင်းမွန်မွန်လေးပေါ့ပြည့်ပြည့်စုံစုံချမ်းချမ်းသာသာစိတ်ချမ်းသာကိုယ်ချမ်းသာနဲ့နေရအဲ့ဒီအားကိုးစရာကုသိုလ်ကောင်းမှုတွေဘာမှမရှိတဲ့သူသူတော်ကောင်းတွေရဲ့ကုသိုလ်တရားကိုမယုံမကြည်နေတဲ့သူ
သူတော်ကောင်းတွေပြောဟောတဲ့စကားလည်းမယုံကြည်ဘူးသူတော်ကောင်းတွေကျင့်ကြတဲ့တရားလည်းမယုံလို့မကျင့်ဘူးပေါ့နော်အဲ့တော့တကယ်အရေးတကယ်ဘေးမှာအာကိုမဲ့နေတဲ့သူပြီးကြောက်သေးသေးမလားမကြောက်သေးသေးမလားကြောက်သေးသေးမယ်ဘာမှအာကိုမရှိတဲ့သူကြောက်လာငါသိရပါလိမ့်မယ်ဇာနုတော်နေပုံနာသူတော်ကောင်းတရားတွေကိုမယုံကြည်သူသည်ကြောက်သေးသေးတယ်အဲ့တော့ကြောက်သေးသေးတဲ့သူ၄ယောက်၄မျိုးပေါ့ဒါကိုဘုရားရှင်ကိုရောမြတ်ကြီးခွဲပြလိုက်တယ်ကြောက်သေးသေးတဲ့သူဘယ်နှမျိုးတစ်ကကာမဂုဏ်တရားခင်မင်မှုများတဲ့သူနှစ်ကကိုယ်ကိုချစ်ခင်မှုများတဲ့သူသုံးကအကုသိုလ်တွေပြုများတဲ့သူလေးကသူတော်ကောင်းတရားတွေကိုမယုံမကြည်နေတဲ့သူမယုံဘူးဆိုတာဘုန်းကြီးတို့အသက်ရှင်နေစဉ်ကာလမှာယဉ်မကြည်ဘူးမယုံလို့ဘာမှမဖြစ်သေးဘူးပေါ့တကယ်ရေးတကယ်ဖေးနဲ့ကြုံလာတဲ့ချိန်ကသေပြီးတွေ့ကြုံတဲ့ချိန်ကမှအာကိုရသည်သူတော်ကောင်းတရားသာရှိတယ်ခုဘုန်းကြီးတို့တရားလုံးအားထုတ်နေကြတယ်ဆိုတာလေးပဲအာကိုရှာနေကြတာဘာရှာနေကြကဲတကယ်ရေးတကယ်ဖေးသေပြီးနဲ့ကြုံတဲ့ချိန်ဘာအာကိုရမလဲတရားပဲအာကိုစရာရှိကိုနာရှိနေတဲ့သာသမီတွေလည်းအာကိုလို့မရဘူးမိဘတွေလည်းအာကိုလို့မရဘူးရှင်မျိုးညီကောင်မောင်နှမတွေလည်းအာကိုလို့မရဘူးတစ်သက်လုံးကုန်းယုံရှာထားတဲ့ပစ္စည်းဥစ္စာတွေလည်းဘုန်းကြီးတို့ပြိဿအာကိုလို့ရလားဘာပဲအာကိုอ่ะတရားပဲအာကိုရမယ်သူတော်ကောင်းတရားပဲအာကိုစရာရှိတယ်ဒါကိုမသိနာမလေတဲ့သူမယုံမကြည်နေတဲ့သူသည်နောက်ဆုံးချိန်ကာလမှာကြောင်းလန့်ငါသေရတတ်တယ်ဘုန်းသားကြီးတဲ့လူတိုင်းဒီမှာကြောက်ကြတယ်ဆိုတာဒီအချက်ကြောင့်ပဲအဲ့ဒီလိုကြောက်လန့်ငါသိမယ်ဆိုရင်လေထိုသူသွားရမယ်လာရဂရိတိကောင်းရာမမြင်ပါဘူးဆိုကြည့်ကြောက်သေးသေးကအပေကြဒုက္ခဆင်းရဲမည်ကြောက်သေးသေးကအပေကြဒုက္ခဆင်းရဲမည်ကောင်းလားသိဆိုးလားသိဆိုးတယ်တချို့များအော်လို့ဟေးလို့ညီးတွားလို့ကဲပါအောင်ယူပါအောင်ကြောက်ပါတယ်လမ်းပါတယ်ဆိုပြီးတော့အော်ရင်ဟေ့ရင်နဲ့သိရတဲ့သူသည်ဘုန်းကြီးတို့ပြိဿဘလို့မှအသေးကောင်းတယ်လို့မပြောနိုင်ဘူးနော်လူတွေမှာကြည့်လိုက်လို့ရှိရင်များသောအားဖြင့်အသေးကောင်းတယ်ဆိုတဲ့သူတွေဒီကောင်းရာသုက္ကတိကိုရောက်ကြအသေးမကောင်းတဲ့သူတွေဒီမကောင်းတဲ့ဒုက္ခတိကိုသွားကြတာမများဘူးလားဘယ်သွားကြတော့ဆိုရင်အပေငရဲကိုသွားပါတယ်ဇာနုတော်နေပုံနာကြောက်သေးမယ်ဆိုရင်လည်းအပေကြလိမ့်မယ်ငရဲတရိစ္ဆာန်ပိဋ္ဌာသူရကဲအပေလေးပုံတဘုံဘုံကိုဒုသူသည်ကျင်းသေးဧကံသွားရပါလိမ့်မယ်ခေတ္တသည်ဘုန်းကြီးတို့ပြိဿလူတယောက်တည်းအရေးကြီးတဲ့အချက်ပေါ့ငါကျင်းသေးဧကံသိရမှာပဲဒါလူတိုင်းသိတစ်ချိန်မှာတော့ဖြင့်ငါတို့သိရမှာပဲလူတိုင်းသိပြီးသားဒါပေမဲ့လို့ဘလို့သိမေဆိုတာကိုတော့ဖြစ်ဘုန်းကြီးတို့ပြိဿသိရလားမသိဘူးဘယ်ပုံစံနဲ့သိမလဲဘယ်လိုစိတ်ကူးနဲ့သိမလဲငါဘယ်လိုနှလုံးသွင်းပြီးတော့သိမှလဲဘာအားကိုနဲ့သိမှလဲကိုအဲ့ဒါအမြဲတမ်းပြန်ပြီးတော့တတိထားဆန်းစစ်ဖို့တတိထားဘိန်းတို့ပြိဿဘယ်ပုံပဲနည်းငါသိမလဲဒါလည်းသိမလဲဒါလေးတွေးမိသွားတယ်ဆိုလို့ရှိရင်ကိုသိရေးကိုတွေးမိရင်ကုသိုလ်ကောင်းမှုပြုဖို့အဲ့ဒါလက်မနှေးတော့ကိုယ့်ရဲ့သိခြင်းတရားကိုအမြဲမပြတ်ဆင်ခြင်နေတဲ့သူသည်ဒါနကောင်းမှုပြုဖို့လေဝန်မလေးသီလဆောင်ရမှာကိုလည်းပဲမကြောက်တော့ဘာဝနာတရားပွားရမှာလည်းပဲထိတ်တလန့်မဖြစ်တော့ဘူးဒီအလုပ်တွေလုပ်နေတာဟာငါအတွက်ငါကောင်းကျိုးချမ်းသာဖြစ်ဖို့ငါကောင်းရာသုခတိရောက်ဖို့ငါကြိုးစည်းပွားကိုငါပြုနေတာငါတရားကိုငါရှာနေတာငါအတွက်ငါလုပ်နေတာလို့သိလာမြင်လာရင်ဒ
ထိုပုဂ္ဂိုလ်ဒီဘုန်းကြီးတို့ပြိဿကုသိုလ်ကောင်းမှုတွေကိုတက္ကပြုခြင်းနဲ့အဆက်မပြတ်ကုသိုလ်တွေကိုပြုလုပ်ခြင်းနဲ့ဒါကိုအတွက်ပဲဒါကိုရဲ့အာကိုရပဲဒါကိုရဲ့မိခိုရပဲဒါကိုအတွက်ကြီးပွားကြောင်းချမ်းသာကြောင်းပဲလို့နားလေသဘောပေါက်သွားတဲ့သူအဲ့လိုဒီကုသိုလ်မလုပ်ပါနဲ့လို့တားလို့တော့မရအောင်မလားမရတော့ဘူးလုပ်မှာပဲနော်မသိနာမလဲတဲ့သူတွေတဲ့ကြောင်းလန်းကသိရပါလိမ့်မယ်ဘုန်းသားကြီးတဲ့ဟောဒီလောကမှာမကြောက်မလန့်သေးသူတို့ရဲ့သေခြင်းမကြောက်သေးတဲ့သူတွေရဲ့သေခြင်းတရားလည်းရှိပါသေးတယ်ဘလို့လူတွေမကြောက်ဘဲနဲ့သေတယ်လေမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဆက်ပြီးတော့ဟောပြဆိုကြည့်ကာမဂုဏ်ငါးထွေမခင်လေမကြောက်သေးရမည်ကာမဂုဏ်ငါးတွေမခင်လေမကြောက်သေးရမည်ကာမဂုဏ်ငါးတွေမခင်လေမကြောက်သေးရမည်အာယုံ၅ပါးကာမဂုဏ်တရားကိုမခင်တွေ့တဲ့သူဒီမှာကြောက်သေးလားမကြောက်တော့ဘူးမခင်ဘူးဘာမှသူမတွေ့ဘူးသူပြုရမယ်ဝတ္တရားရှိတယ်ပေါ့ဇနိခင်မောသားမယားသားသမီးမိဘညီကိုမောင်နှမလူမှုပေါင်းဝန်းကျင်မှာတွေ့လာကြုံလာကြတဲ့အချိန်ခါမှာကိုယ်ဝတ္တရားကိုယ်တန်ဝန်ကြည်အောင်တော့ပြုတယ်နော်ခင်မောဆိုလို့ရှိလည်းပဲခင်မောဝတ္တရားပေါ့ဇနီးဆိုလည်းပဲဇနီးဝတ္တရားပေါ့မိဘကလည်းမိဘဝတ်သားသမီးကလည်းသားသမီးဝတ်ကြည်ပြောအောင်တော့ပြုပါတယ်ဒါပေမဲ့လို့မခင်တွေ့ဘူးဝတ္တရားကြည်တာနဲ့ဘုန်းကြီးတို့ပြိဿခင်တွေ့တာနဲ့တူရဲ့လားတူဘူးနော်ဝတ္တရားကြည်တာကတခြားခင်တွေ့တာကတခြားပဲပြုသိပြုလိုက်တဲ့ဝတ္တရားကိုပြုနေတယ်ဆိုလို့ရှိရင်ဒါကုသိုလ်ကောင်းမှုပဲအေးဒီလိုမှမဟုတ်ပဲနဲ့အဲ့ဒါခင်မင်တွေ့တာလို့ဘုန်းကြီးတို့ပြိဿမခွဲနိုင်မခွာရဖြစ်မစွန့်နိုင်မလွတ်ရဖြစ်နေတယ်ဆိုရင်ဒီပုဂ္ဂိုလ်သည်ကြောက်တည်တည်ဖို့များခင်မင်တွေ့တာမှုတွေကိုပေစွန့်တာတွေခင်မင်တွေ့တာမှုတွေဘာလို့ထားပေစွန့်ထားပေစွန့်ရမယ်လို့လဲနားလေသဘောပေါက်တယ်ကတိကမ္မဂုဏ်တရားသာသမီပစ္စည်းဥစ္စာစီဝါတွေပေါ့ဓာတိတိတစ်ချိန်မှာစွန့်ရမှာပဲမစွန့်ရဘူးလားမစွန့်ရင်လေစွန့်ရမှာပဲစွန့်ရင်လေစွန့်ရမှာဒီကမ္မဂုဏ်တရားဆိုတာကိုယ်နဲ့သိခွဲလဲကွဲမယ်ရှင်ခွဲလဲကွဲမယ်နော်ကိုယ်ကလည်းသူ့ခွဲခြင်းခွဲခဲ့မယ်သူကလည်းကိုယ်ခွဲခြင်းခွဲသွားမယ်ပေါ့အမြဲတမ်းဘလို့မှထိတွေ့ပေါင်းစပ်နေလို့မရတာလေတဲ့ဒါကိုအမြဲတမ်းထိတွေ့နေခြင်းနဲ့ပေါင်းစပ်နေခြင်းနဲ့မခွဲနိုင်မကွာရဲ့ဒုဒဝတာနေခြင်းနဲ့မပြိုမကွဲတတိုက်တဝန်းနဲ့သာရှိနေခြင်းနဲ့အဲ့ဒီစိတ်ထားသည်ဘုန်းကြီးတို့ပြိဿခင်တာလားမခင်တာလားခင်တာပေါ့တော့တရားသဘောနဲ့ဆင်ခြင်ကြည့်လိုက်လို့ရှိရင်ဒါတွေသင်္ခါရသဘောတရားတွေလောကထဲရှိသမျှအလုံးဘယ်ရမှမတည်မြဲဘူးအလုံးပြိုကွဲမှာပဲပျက်စီးမှာပဲသူလန်းနဲ့သူသွားမှာပဲကိုလန်းနဲ့ကိုသွားရမှာပဲလို့နားလေသဘောပေါက်ထားတဲ့သူခင်မင်တွေ့တာမှုတွေနေသွားပြင်မှန်တွေကိုနားလေတာအမှန်တရားတွေကိုသိထားတော့ကဲဘယ်ရမှမမြဲပါလားတလောကလုံးဘာမှမမြဲဘူးကိုယ်ရုပ်ကိုယ်နာကိုယ်ခန္ဓာတော်မှအမြဲမပြတ်တလဇဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နဲ့တည်နေတာပဲဖြစ်လာတဲ့သဘောတရားဟာပြက်သွားမှာပဲလို့နားလည်ထားတဲ့သူနော်အဲ့လိုသဘောပေါက်ထားတဲ့သူဒီဘုန်းကြီးတို့ပြိဿခင်မင်တွေ့တာမှုဒီများမလားနည်းမလားနေတယ်အဲ့တော့ဒီကိုကြီးပြိုကွဲပျက်စီးပြီဒီကိုနဲ့အသက်ပြိုကွဲပျက်စီးတဲ့ချိန်ခါသေဆုံးကွယ်လွန်ရမယ့်ချိန်ခါမှာသူသည်ဒါဟာသဘာဝလို့နားလေတယ်တခန္ဓာရဲ့ဖြစ်စေမဲ့ဒါသဘာဝဖြစ်စေမဲ့တန်တရားရဲ့နေသမျှဒီဖြစ်မျိုးတွေ
Thaka Junge Bibi, Kule Joma Be, Naune, Joma Belo, Nale, the Bob out there too, Malo Yesia, so Yesia, Shibu. Alo Ayonga Kamagon Diago Macquema dress, Solo Nine do thee, Majauti, the Yare, to a Jauti la, Majauti la, Majauti, the Yare, so G. Coco Gole, McKinney, Majauti Yami, Coco Gole, McKinney, Majauti Yami, Coco Gole, McKinney, Majauti Yami, Coco Kimin Dwedamu Nedudi, Kokana Gogo Kimin Dwedamu Nedudi, Majaumalan, the Yede, the one. Kadikana Gojigo, take him in it, take you ya, social media, do. Nako Goji, Boina Breda, Kalodi, Sunimago Jiao, Nanali Diana, Diamago Jiao. Yet don't know Chow Chavido, Digo, that you sign needed, do. Kadigoji, yes, Yaro, Jammu Jab, yes, you don't make Changia, make Tangia, Kana go there, Namale, the bomb Baudi, Kindred. Palau King Dikanazi, Boina Breda, now more, now than the tea, you dwallo ya. Yabu, Paloama, Tagiyama, Songiyama, be. I don't soya me the Bawa, Sinida Molo, soya mae, Sombie Melo, Boina Breda, the water name to thee, Kindwe Mugo, Sonnet to walk. Kindwe Mugo, Besonade, do Kimi Dwedamu, Neba do thee, Majaumalan, the Yere, Majaumalan, Baloye. No, Lokama Boina Breda, Ni ye the low, the Yebo leve, Yimijiula. Ah, Ado di Loka, Bama Majabu, Nalenga Chinga Akuri, not the Wataka, Bama Puziam Lobu, Ani Yere, Lo, Yedin, yes, she's a low pot. The gate, the Yere, say leve, point of Breda, she'd have, no? Near the Yeroma. The water go by Sainare to the Joya Lame. Maleva the inside Joan Lame, the Jindia, Jonile, Jomabe, Jonile, Jomabe, Loma, Polo, Aulo, Tailo, Shaulo, Mayame, Joan Lare, Chingama. Ye won't want the Yere to the Majaumalan, the Yabari, Sanudoni Bonari, Alajamulo, Ludain, Thema Jaude Matene. Ludain, they might out the load, then you say, then you say, a mother chili me. Did I wait to break that theme? I'm a jowder to Panayale, Nayao Bo, Tika, Kamgungava, McKinney do, Nika, Go, McKinney do. So, Agu do, Dway, Mabune, Majau de Yami. Agu dore, Mabune, Majau de Yami. Agu dore, Mabune, Majau de Yami. Makamu Agu dore go, Mabude do, Shansha nede do. Amira, Tain de Bira, Makamu de Mapia. Sound needed to I do the Boina Breda, Timago, Majabu, Timago, Jaudesra, Pajau Lesui, Akudo Jau, Jauda, or Pajau Jau. Agodo Jau, the Agodo Shi, the Agodo Jau, Boina Breda, Toka Young Mesulago, Nali Bidabe. Macaumusora, Macauno Pimelo. The Ludain now leave an alley, Taja, Itaja, Okalea Sa, Ludia Sapo. The West Gauna Loya, Macauno Yamabe,
နားလေထားတော့ကိုလှုပ်ထားတာတွေကမကောင်းတာတွေများနေရင်ကတိမကောင်းကျိုးတွေကိုခံရတော့မယ်မကောင်းကျိုးတွေပေးတဲ့အလှည့်ရောက်လာပြီလို့သိရှိခံစားရတဲ့အချိန်ခါမှာထို့သူကြောက်တာလန့်တာသည်ဘုန်းကြီးတို့ပြိဿအဆမဟုတ်မကောင်းသောအကုသိုလ်တွေကိုရှောင်ကျဉ်တဲ့သူမပြုဘဲနဲ့နေတဲ့သူကာယကံမှုမှလည်းပဲမကောင်းမှုကိုရှောင်ကျဉ်တယ်ဝစီကံမကောင်းမှုကိုလည်းရှောင်ကျဉ်တယ်မနောကံမကောင်းမှုကိုလည်းရှောင်ကျဉ်တယ်ကိုယ်ရင်နှုတ်တွေစိတ်တွေကံသုံးပါးကိုလုံခြုံအောင်ထိမ့်သိမ့်နေတယ်စောင့်ရှောက်နေတယ်ဘာမဖြစ်အောင်လဲဆိုရင်အကုသိုလ်မဖြစ်အောင်ဘာမဖြစ်အောင်ကဲအဲ့တော့အကုသိုလ်နေတဲ့သူကိုယ်သူမှန်းလို့ရတယ်တွက်လို့ရတယ်ပေါ့နောက်ဘိန်းတို့ပြိဿလည်းပဲကိုယ့်ကိုယ်ပြန်မှန်းကြည့်လို့ရတယ်ငါတသက်တာဒီချိန်ဒီခါဒီတတန်းတွင်ကောင်းတာများလားမကောင်းတာများလားတွက်လို့မရဘူးလားနော်ကိုယ့်ကိုယ်မညာတမ်းဝေဖန်ကြည့်လိုက်လို့ရှိရင်ဘိန်းတို့ပြိဿကောင်းတာများလားမကောင်းတာများကောင်းတာပဲများခဲ့တယ်ဟောဒီတဲ့အပိုင်းခြားတွင်မှာကောင်းမှုဆိုတာပြန်ကြည့်လိုက်လို့ရှိရင်မေရရဟောတိပတ္တိပြည့်စုံဘာမှမရှိသေးမကောင်းတာတွေသာများခဲ့တယ်မကောင်းတာတွေကသာပြုခဲ့တယ်မကောင်းမှုနဲ့သာပြောခဲ့မယ်ဆိုရင်သိရမယ့်အချိန်ကာလမှာကျင်းနေဧကံကြောင်းလာမှာပဲကဲကိုယ်မှာကောင်းမှုတွေညောင်များရှိနေတဲ့သူကောင်းတာတွေကြီးပဲလုပ်ခဲ့တဲ့သလုံးမကောင်းတာတွေရှောင်ကောင်းတာကိုသာရွေးချယ်ကပြုခဲ့တဲ့သူသည်ဒီကောင်းမှုကကောင်းကျိုးပေးမယ်လို့တည်တည်ချာချာနားလည်ထားသိထားတော့သိရမှာကြောက်သေးလားမကြောက်တော့ဘူးဘုန်းကြီးတို့ဘုရားရဟန္တာရှင်မြတ်တွေပြိဋိဘံသံဃာနီးနော်ပြိဋိဘံသံတော့မယ်ဆိုတဲ့အချိန်ကခန္ဓာဝန်ချတော့မယ်အချိန်ခါမှာရဟန္တာရှင်မြတ်တွေဥရန်ကျူးတယ်ဆိုလိုတာဝန္တာအာရဖြစ်တယ်ပေါ့ဒီဒုက္ခကြီးချုပ်နေတော့မယ်ဒီခန္ဓာကိုယ်ကြီးဌာနရတဲ့ဝန်တော်ကိုကြီးချရတော့မယ်ဆိုပြီးတော့ဝမ်းမြောက်ဝမ်းသာနဲ့ယင်းထဲကနေဥရန်စကားတွေကျူးကြနောက်ကနေထုတ်ပေါ်ပြီးတော့မျက်ဆိုကြကုသိုလ်ကောင်းမှုတွေရှိနေတဲ့သူဒီဘဝကသေဆုံးွယ်လွန်ရင်ဒါထက်ကောင်းတာကိုရမယ်ဒါထက်ကောင်းတာဖြစ်မယ်ကဲအခုနေတဲ့နေရာထက်ကိုကောင်းကောင်းနေရမယ်ပေါ့ကိုစားနေတာထက်ကိုကောင်းကောင်းစားရမယ်အခုချမ်းသာထက်ကိုစားပေါင်းများစွာချမ်းသာတဲ့ချမ်းသာမျိုးရမယ်ဆိုရင်ဘုန်းကြီးတို့ပြိဿလက်ရှိခြေနေကိုမစွန့်ရဲဘူးလားစွန့်ရဲတယ်ပေါ့ဟောဒါရှင်းရှင်းလေးဒါထက်ကောင်းစားမယ်ဒါထက်ကိုကြီးဝါတိုးတက်မယ်ဒါထက်ကိုချမ်းသာဒုက္ခတွေများစွာရမယ်ဆိုရင်တရားမှာကိုမကြောက်တော့ဘူးမလန့်တော့ဘူးမကောင်းမှုတွေမပြုပိုင်နဲ့ရှောင်ကျဉ်နေတဲ့သူရဲ့လာရဂတိလှမ်းမြင်နေပြီကောင်းရာဒုက္ခတိကိုရောက်တော့မယ်ကောင်းကျိုးချမ်းသာတွေကစောင့်ဆိုင်နေပြီကျင်းနေကဒီဘဝကနေနောက်ဘဝသွားရင်ဒါတဲ့အစင်းနှိပ်စရာမရှိဘူးစင်တမ်းမြင်စရာသာရှိတယ်လို့နားလေတဲ့သူသည်မကြောက်မလန့်သိရဲ့တယ်ကဲနတ်တရားဆိုကြည့်သူတော်တရားတွေယုံကြည်လေမကြောက်သေးရမည်သူတော်တရားတွေယုံကြည်လေမကြောက်သေးရမည်သူတော်တရားတွေယုံကြည်လေမကြောက်သေးရမည်သူတော်ကောင်းတရားတွေကိုယုံကြည်တယ်သူတော်ကောင်းတရားတွေကိုယုံယုံကြည်ကြည်နဲ့လိုက်နာကျင့်သုံးတယ်။ဘာတရားလဲသူတော်ကောင်းတရားဘုရားစာရှိတဲ့အရိယာပေါင်းသူတော်ကောင်းတို့ဟောကြားတဲ့တရားမြတ်စွာဘုရားအစာရှိတဲ့သူတော်စင်သူတော်ကောင်းတွေကျင့်ကြံပွားများတဲ့တရားသူတော်စင်သူတော်ကောင်းတွေအားထုတ်လုပ်ကိုင်းတဲ့တရားပေါ့အဲ့ဒီသူတော်ကောင်းတရားကိုယုံကြည်ပါလေဒီသူတော်ကောင်းတရားတွေကိုလည်းပဲလက်တွေ့လိုက်နာကျင့်သုံးနေတယ်နိုင်သမျှကျင့်နေကြဒါသူတော်ကောင်းတရားပဲ
သူတော်ကောင်းတွေလက်ခံတဲ့တရားသူတော်ကောင်းတွေလုံခြည်တဲ့တရားသူတော်ကောင်းတွေအားကိုးတဲ့တရားကဲအဲ့လိုဘုန်းကြီးတို့ပြိဿနားလည်ပြီးတော့ကောင်းတာတွေလုပ်ကောင်းတာတွေပြောကောင်းတာတွေကြံမြဲတမ်းကုသိုလ်ကောင်းမှုနဲ့ထိတွေ့အမြဲမပြတ်ကုသိုလ်တရားနဲ့ပဲပျော်မွေ့နေတဲ့သူအဲ့လိုလူမျိုးသည်တဲ့သေမှာမကြောက်ပါဘူးသေမှာကြောက်သေးလားမကြောက်တော့ဘူးသူတဲ့သေခြင်းတရားအဆန်းမဟုတ်နောက်ဒီဘဝဒီခန္ဓာပိုင်ဆိုင်ရရှိလာပြီးဆွံ့ရမှာတဘာဝဒီဘဝဒီခန္ဓာရရှိလာတဲ့အချိန်ကမှဒီဘဝဒီခန္ဓာပျက်စီးမှလေတဘာဝတရားပဲအဲ့တော့ဘာတတ်နိုင်မှလေမတတ်နိုင်တာကြီးကိုသွားပြီးတော့တွန်းလှန်နေမဲ့အစားဖြီးစံနေမဲ့အစားနော်ကောင်းတာတွေငါတတ်နိုင်တယ်များပြုမယ်ဒီဘဝဒီခန္ဓာရရှိနေတဲ့အချိန်ကမှကောင်းမှုတွေကိုကြိုးစားပြုမယ်ဒီခွင့်ရည်တွေရတဲ့အချိန်ကမှကောင်းကျိုးတရားတွေဖြစ်အောင်ကောင်းကျိုးချမ်းသာတွေကိုရရှိအောင်နဲ့ငါသည်ကြိုးစားအားထုတ်မယ်လုပ်ကိုင်းမယ်လို့သူတော်ကောင်းတရားကိုယုံယုံကြည်ကြည်လက်ခံကျင့်သုံးနေတဲ့သူသည်မကြောက်မလန့်သေရတယ်မကြောက်မလန့်သေရတယ်အဲ့တော့တချို့တွေဘုန်းကြီးတို့ပြိဿသေတဲ့ချိန်ခါမှာကြောက်လန့်သေသလိုတချို့ကြတော့မကြောက်မလန့်ပြုံးရွှင်ရွှင်လေးပဲသေသွားတယ်မရှိဘူးလားရှိတယ်နော်ဟဲ့လောကမှာစောင့်နေပြည်ပြည်လေလေနဲ့ဘုန်းကြီးတို့ပြိဿနေရဖို့တဲ့ပြည်ပြည်စုံစုံချမ်းချမ်းသာသာနေနိုင်ဖို့ဆိုတာဒါလည်းပဲခက်တာပဲနေရေးကလည်းပဲမခက်ဘူးလားအဲ့ဒါတက်ကိုပိုခက်တာကဘာရေးသိရပိုခက်တယ်ကဲကိုမတန်ဆွဲလန်းနေတဲ့ကာမဂုဏ်တွေစွန့်နိုင်ဖို့လွယ်သလားခက်သလားခက်တယ်ကိုတရားလို့အားထုတ်ကြည့်လိုက်တဲ့အခါမှာသိပြီကိုယ်မှာတမန်မှုတွေတွေ့တာမှုတွေဘလောက်များလဲဆိုတာအဲ့ဒါထင်ထင်ရှားရှားမြင်ဒီမှာတရားလို့လုံနေစိတ်ကလုံတဲ့ပြန်ရောက်တဲ့ခါရောက်အိမ်ပြန်ရောက်တဲ့ခါရောက်စီဝါရည်တွေခေါင်းနဲ့ဝင်လုံးဝင်တော့သားကြောင့်သမီးကြောင့်တွေတွေးလို့တွေးအဲ့လိုဖြစ်နေတယ်ဆိုတာဒီအာယုံ၅ပါးကာမဂုဏ်တရားကိုခင်တာလားမခင်တာလားခင်နေတာဒါကိုဖြစ်မှဘုန်းကြီးတို့ပြိဿပြန်တွေးရကိုလည်းပဲအလောတရားခင်နေမှုတွေများနေတယ်ဟာနည်းနည်းလေးမှပင်မခံနိုင်ဘူးဆင်းရဲမခံနိုင်ဘူးဒုက္ခမခံနိုင်ဘူးစားဆင်းရဲနေဆင်းရဲမနေနိုင်ဘူးရာဇဝတ္ထုတံနော်မခံနိုင်ဘူးဆိုတာဒီခန္ဓာကိုတွေ့တာငဲ့ကွက်လို့နော်အဲ့တွေ့တာမို့ငဲ့ကွက်မှုတွေလည်းပဲဘုန်းကြီးတို့ပြိဿမှာမရှိဘူးလားရှိနေတာပဲကိုတွေ့တာငဲ့ကွက်လို့နော်အဲ့တွေ့တာမို့ငဲ့ကွက်မှုတွေလည်းပဲဘုန်းကြီးတို့ပြိဿမှာမရှိဘူးလားရှိနေတာပဲကုသိုလ်တရားတွေကိုပြန်ကြည့်မယ်ဆိုရင်လည်းကုသိုလ်နဲ့အကုသိုလ်ချိန်ဆကြည့်မယ်ဆိုရင်လည်းကိုယ်မှာကုသိုလ်ကနေသေးတယ်ဘာမှမပြောပါလို့သေးဘူးဒါနသီလဘာဝနာကုသိုလ်တရားဆိုတာကိုယ်မှာရှင်ကြည့်လိုက်မယ်ဆိုလို့ရှိရင်နည်းနည်းလေးပဲရှိသေးတယ်အကုသိုလ်မကောင်းမှုတွေကများနေတယ်လို့သိနေတဲ့သူကဲအဲ့လိုလူတွေဘုန်းကြီးတို့ပြိဿတကယ်သိချင်းမှအာကိုအာတာမရှိအာကိုမဲ့ခန္ဓာကိုယ်ကိုတွေ့တာတမန်မှုစွန့်ခွာထားတဲ့သူကာမဂုဏ်ခင်တွယ်မှုကိုစွန့်ထားတဲ့သူမကောင်းမှုတွေမပြုဘဲနဲ့ကောင်းမှုတွေကိုတတ်နိုင်သမျှပြုထားတဲ့သူသည်မကြောက်မလန့်သိရပါလေဆိုကြည့်မကြောက်သေးကလူနတ်ဘဝရောက်ရနိဗ္ဗာန်စီမကြောက်သေးကလူနတ်ဘဝရောက်ရနိဗ္ဗာန်စီမကြောက်သေးကလူနတ်ဘဝရောက်ရနိဗ္ဗာန်စီဘလို့သိရင်မကြောက်သေးသေးရင်လူဘဝနတ်ဘဝကိုရပါလိမ့်မယ်ခင်တွယ်မှုတွေကိုစွန့်နိုင်ရင်ကုသိုလ်တရားတွေကိုကြိုးစားပွားများအားထုတ်နိုင်ရင်ပဲတိသွားမယ်နိဗ္ဗာန်တိုင်အောင်သွားရောက်နိုင်တယ်လာရောက်နိုင်တယ်အဲ့ကုသိုလ်ကောင်းမှုတွေနဲ့ကိုပြုတာတဲ့ဒါနသီလဘာဝနာကုသိုလ်ကောင်းမှုတွေနဲ့မကြောက်မလန့်သိရဲမယ်ကိုတရားလေးကိုနှလုံးသွင်းကိုတရားလေးကိုအားကို
ကိုကုသိုလ်ကိုယုံယုံကြည်ကြည်ကိုးစားပြီးတော့မကြောင်မလန့်သိသွားတဲ့သူသည်ကောင်းကျိုးချမ်းသာတွေရပါလိမ့်မယ်သိမှမကြောက်တဲ့သူဘာရကောင်းကျိုးရသိမှကြောက်တဲ့သူသည်မကောင်းကျိုးကိုရတယ်အဲဒါကြောင့်မလို့ဇာနုသောဏိပုံနာတဲ့လူတိုင်းသိမှကြောက်မယ်လို့သိမတွက်နဲ့သိမထင်နဲ့နော်သေမမကြောက်တဲ့သူတွေလည်းဒီလောကမှာရှိနေတယ်သေမမကြောက်အောင်ကြည်ကြံပွားများအထုတ်မယ်ဆိုရင်လည်းဖြစ်နိုင်တယ်ခုဘုရားပြိဿတရားလုပ်နေတယ်ဆိုတာမကြောက်မလန့်သေရဲအောင်လို့မကြောက်မလန့်သေနိုင်အောင်လို့ကြင့်ကြံပွားများအထုတ်နေကြတာကဲတရားရှိနေပြီတရားသိနေပြီတရားသဘောသိထားတဲ့သူတွေဟာဒီကာမဂုဏ်တရားတွေသည်ခင်တဲစရာမဟုတ်တော့ပါဘူးဟာဒီခန္ဓာကိုယ်ကြီးယုံနဲ့ဖွဲ့စည်းရတဲ့ခန္ဓာကိုယ်ကြီးယုတ်တရားကလည်းခုပြည့်ပေါ့နတ်တရားကလည်းပဲကြီးနဲ့ခုပဲဖြစ်ခုပဲပြည့်ဘာမှတည်တာမြဲတာမရှိဘူးပျက်စီးခြင်းသာလျှင်အဆုံးရှိတယ်လို့နားလေသဘောပေါက်ထားရင်ခန္ဓာလေးပဲတွေ့စရာရှိသေးလားမရှိတော့ဘူးသူတော်ကောင်းတရားတွေကိုယုံကြည်လို့နားလေသဘောပေါက်ထားရင်ခန္ဓာလေးပဲတွေ့စရာရှိသေးလားမရှိတော့ဘူးသူတော်ကောင်းတရားတွေကိုယုံကြည်ကြည်ကြည်ညာတော့တကယ်ရေးတကယ်ပဲနဲ့ကျုံတဲ့ချိန်ခါမှာဘုန်းကြီးတို့ပြိဿမှာဘာရှိနေသလဲဆိုရင်အာကိုရှိတယ်ဘာရှိနေလဲကဲသားသမီးအာကိုလို့မရတဲ့ချိန်ပစ္စည်းဥစ္စာတွေအာကိုလို့မရတဲ့ချိန်ယာတုအာနာတွေအာကိုလို့မရတဲ့ချိန်ကိုမတအာကိုရတဲ့ဒီခန္ဓာကိုယ်ကြီးတောင်မှမလုံနိုင်မရှက်နိုင်မရွှေ့နိုင်မဲနဲ့အာကိုမရတဲ့ချိန်ကမှအာကိုစရာသည်တရားဓမ္မသာလျင်ရှိတယ်အာကိုစရာပါရှိလေကဲကိုတရားလေးကိုနှလုံးသွင်းပေါ့ကိုတရားလေးကိုရှုမှတ်ပွားများပြီးတော့ဘဝပြောင်းသွားတဲ့သူရဲ့လာရောက်ရာဂတိသွားရမယ့်လမ်းကြောင်းသည်ဖြောက်တန်းနေပါတယ်ဖြောင်ပြူနေပါတယ်လူဘဝနတ်ဘဝနိဗ္ဗာန်ချမ်းသာဆိုတဲ့ချမ်းသာဒုက္ခကိုသာသူသည်ရနိုင်နေအဲ့တော့ကြောက်သေးတဲ့သူနဲ့မကြောက်သေးတဲ့သူလို့ခွဲကြည့်လိုက်ရင်လူဘယ်နှမျိုးလဲကဲကျင်းဆုံးခွဲကြည့်လိုက်ရင်2မျိုးပေါ့အဲ့ဒီမှာကြောက်သေးရတဲ့အကြောင်းမကြောက်သေးရတဲ့အကြောင်းရင်းတွေကိုမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးရှင်းပြလိုက်တော့ဇာနုသောဏိပုံနာကြီးလည်းနားလေသဘောပေါက်အဲ့ဒါကြောင့်ဘုန်းကြီးတို့ပြိဿလည်းပဲနားလေထားမှာသည်ငါတို့ဒီနေရေးကိုသာဦးစားပေးပြီးတော့နေဖို့ကိုသာပြင်နေကြတယ်တရားမှန်ကိုမေ့ပြီးတော့မသိဘူးထင်ပြီးတော့ဒီတိုင်းနေလို့တော့မဖြစ်ဘူးနော်သိရအောင်သိဖို့အောင်သိဖို့လေးပဲပြင်ရမယ်တိတိကျကျကြာကြာနာနာပြင်ဆင်သားမှသာဘဝကူကောင်းနိုင်တယ်လို့နားလေသဘောပေါက်ခါကျင့်ကြံပွားများအထုတ်နိုင်ကြသဖြင့်ဒုက္ခခတ်သိငြိမ်းရာမှဉာဏ်နိဗ္ဗာန်ကိုနှင်းမြန်စွာလွယ်ကူစွာနဲ့ရနိုင်ရောက်နိုင်မျက်မှောက်ပြုနိုင်ကြပါစေကုန်သတည်းလို့ဆုတောင်းရင်းနဲ့ပဲတရားနိဂုံးချုပ်ကြစို့ဘောရိယပစ္စယောဟောတုဣဒံနောပုံညမင်္ဂလံပုံညဘာကံသုလဘတုဗမောတတုသာတိဝကနောမြတ်သာကြည်ပါရမီရင်ကျူးဇာနိတုသရစေကုသိုလ်ရှင်ကျွန်ုပ်တို့ဤဣဒံပုံညမင်္ဂလံဗုဒ္ဓဟောကြားတရားဒေသနာမြတ်ဝါကိုနာဂမသပြန်ဟောကြား၍ပွားများကျင့်ကြံဖာမကျုကုံအတုယတိကုသိုလ်ပုံညမင်္ဂလာသည်ဘောရိယသစ္စာလေးဧကံတစဉ်ကိုပြန်ရှင်းသို့ဘုဒ္ဓဘုရင်တံဘောရိမြတ်ဤပစ္စယောဥပနိတယမိယတပြည့်မောကြရာကြောင့်ကောင်းမြတ်တဲ့ထောက်ပံ့သည်ဟောတုစင်စစ်မသွေဖြစ်ပါစေတည်းဣဒံပုံညဘာကိစ္စဗုဒ္ဓဟောကြားတရားဒေသနာမြတ်ဩဝါကိုနာဂမသပြန်ဟောကြား၍ပွားများကျင့်ကြံဖာမန်ကျုကောအထုယတိကုသိုလ်ပုံညမင်္ဂလာဤပုပ္ပကကိုလည်းသာဒေဝကကဘာမနေသမျှဝိနည်းများစွာတတ္တဝါနန္ဒမန္တမြတို့သည်သုလဗံဒုရွှေလန်းကြည်မြေဝါကွာဘုံစီတဲ့ကဲ့သို့ပြည်တင်ွယ်စိတ်မှထုံးလျက်အိတ္တယုံတွေ့တုလုံးမကြည်နုကိုယ်ပိုင်ရယူနိုင်ကြပါစေကုန်သတည်း
Tulada kosi kosi lonji ve jita shun pyong along myatu ya yu ja gong ji ve Pamodan tu kosai ne pya loi sa phi phi ka chue ma wan myauk nain ja ba se gong tati Wa pamodan tu lup pi de ma ka nap pi ma sat twe liye The ne pya ma chin lo mo pya tarin ka ba tong aung Tatta gong liya liya mau phi liye wan myauk wan ta Patana aung su kha ka pyu liye Tadu ta aung ne mai phit aung bait dei ton laung nain ja ba se gong tati